င်္ဂလာပါရှင်ညနေ cooking blog မှာကြိုဆိုပါတယ်ဒီနေ့ပစုံအစိမ့်တုပ်စားကြမယ်နော်ပစုံအစိမ့်တုပ်ရန်အတွက်ပါဝင်ပစ္စည်းလေးတွေပြပြပေးပါမယ်ပစုံကိုအခွန်လေးတွေခွာခေါင်းလေးတွေဖြတ်ပြီးတော့ရေဆေးထားပါမယ်ရှင်ပြီးရေငွေသေးစိမ့်လိုပါတယ်နာမည်လိုပါတယ်အမြာသီးလိုပါတယ်ရှင်ချစ်တော်ရှူလိုပါတယ်ချုံမုတ်လိုပါတယ်ငံပြာရည်အနှဲငယ်လိုပါတယ်ရှင်အားလုံးစုံပြီးဆိုလို့ရှင်စားလိုက်မယ်နော်ပစုံကိုအကျောလေးတွေထုတ်လိုက်ပါမယ ပစုံအကျောထုတ်ပြီးပြီဆိုလို့ရှိရင်ပစုံကိုစော်ရာနဲ့ရေခဲနဲ့မိနစ်20ခန့်စိမ့်ပါမယ်ရှင်ပြီးရင်အချင်းရေအတွက်ပြင်ဆင်ပါမယ်ကြက်သွန်ရှူထောင်းပါမယ်အင်းယူဒီစိနာနာမင်းအယိုးလေးတွေထည့်ထောင်းပါမယ်ပြီးရင်တမယာသေးညှစ်ပါမယ်ဒီအချုံမုတ်အနေငယ်ထဲပါမယ်။အပြာရည်အနေငယ်ထဲပါမယ်။ဒီခုနကနာနာမင်းအရွက်ကလေးတွေကိုနှက်ထဲပါမယ်။အားလုံးပြီးပြီဆိုရင်ခုနကစော်ရာနဲ့စိန်ထားတဲ့ပစုံလေးတွေကိုပကံထဲကိုပြန်ဆယ်ပြီးတော့အချင်းဆန်းပါမယ်ရှင်အားလုံးပြီးပြီဆိုသုံးဆောင်လို့ရပါပြီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်။နောက်ထပ်လည်းမုန်းလုံးဒီခင်းချက်လေးမျိုးစုံကိုအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်နန်းနင်းဝီ Facebook Page နဲ့ YouTube Channel ကိုလက်ဟန် Subscribe လေးလုပ်သွားဖို့မမေ့ပါနဲ့နော်။နောက်ဗီဒီယိုတွေမှာပြန်ဆုံပါမယ်ရှင်။